ตูมาดูแล้วมีแกพอพยายามตะคุแกยินติมาจนเอามีแกนี่แกที่อยู่ตัวอเลลาไคเพยจนเนี่ยกดใต้เพยโดเคเมจาบังโกตุยาจินจังวาตาใหญ่ชีจาติမင်းကြီးထူကြတဲ့တခုမှာတားနှင်ခင်မင်းဒီဆိုရင်မိတို့မိဝါမရွေးပဲခင်မင်းတက်ရှာတယ်။ဖားခင်ကဲတို့ဤလူနှင့်ပေါင်းတဲ့သည်ထိုလူနှင့်မပေါင်းတဲ့စသည်ဖြင့်တုံတန်ချွန်ကြားရန်ဝါဒလာမရှိ။ကျွန်တော်ယူခဲ့သောမယားများအားခင်မင်းတကဲတို့ကျွန်တော်၏မိတ်ဆွေတငယ်ချင်းများအားလည်းခင်မင်းဒီကြီးဖြစ်သည်။မိခင်၏ပြုမှုသည်မှန်သည်ဖြစ်စေမှားသည်ဖြစ်စေကျွန်တော်ကမူကားကျွန်တော်၏မိခင်အားတူမတူသောမိခင်ဟူ၍ဤအတွက်ကြောင့်မင်းပို၍ချစ်ခင်ပါသည်။ကျွန်တော်နဲ့အထူးခင်မင်သောမိတ်ဆွေများမှလည်းသူနေရာနှင့်တူတော်ကြသည်ဖြစ်၍မိငယ်ရဲ့ပြုတ်မှုသည်အလုံးစုံခြုံ၍ကြီးလိုက်သောအခါမားသည်ဟုမထင်ပါကျွန်တော်၏မယားများနှင့်ပတ်သက်၍ဖြစ်စဉ်ရင်းနှီးသောမိတ်ဆွေများနှင့်ပတ်သက်၍ဖြစ်စဉ်ကဲရဲရှုပ်ချသောစကားမျိုးပြောခြင်းကိုကျွန်တော်မမှတ်မိပါကရင်ကိုရောင်းစားသောဒုတိယအိမ်တော်အကြောင်းကိုပင်ကျွန်တော်ရှင်း၌ဘာမှမပြောရေငုံနေခဲ့ပါသည်၎င်းနှင့်ညနေ9နာရီအချိန်တွင်ကိုတိုင်းဖင်တဲ့တကြီးတို့သည်လင်းဆောင်ရန်ပြင်ဆင်ကြလေရာကျွန်တော်သည်လည်းလင်းဆောင်ခြင်းကိုမမြင်ဘူးသည်နှင့်အတူလိုက်သွားမည်ဟုမိခင်အားခွင့်တောင်း၏မိခင်ကကျွန်ုပ်ထင်သည့်အတိုင်းခွင့်ပြုရုံသာမကစိုးရိမ်မကင်းရှိပုံရသောကျွန်ုပ်၏ဇနီးအားလည်းကိစ္စမရှိပါဟုသမီးရဲ့ယောက်ျားဆိုတာဆုံးမဖို့ကွယ်ဟုအဖို့၏စကားအတိုင်းပြောပြဖို့ရပြီတော့သည်လင်းစင်ဆောင်ခြင်းငါနိုင်ထိုးပြီးတည်နေတဲ့ပြိုင်နဲ့ကိုတိုင်းဖိနေတဲ့ကြီးတို့တည်တနတ်တလက်စီနဲ့ထွက်ကြလေသည်ကျွန်တော်လည်းလက်ကြီးပလာသွားလေသည်ကျွန်တော်ဒီအတော်တန်သုံးထုတ်ခြင်းရှိသည်ကဝန်ခံရပေမည်တို့ရရင်ကြောင်းရုံတော်ကြောင့်ကမဟုတ်ကိုတိုင်းဖိလက်ကိုအလုံးယုံကြည်အားထားသည်ကြားကိုတွေးမှတွေးပါလိမ့်မည်လို့ဟုဆိုရင်တော်ကြောင့်ဖြစ်သည်လန်ကရင်နိုင်တဲ့ကြီးကမကြသေးမီအတွင်းကရွှေလီရိုးမှန်တဲ့ကြီးတယောက်လင်းစင်ဆောင်ရတွင်ကြာကလင်းစင်ကိုခုံဆွဲ၍ဖျို့ဖျဲပြုတ်ကြမည်ပြုတွင်ကြာ၏ခေါင်းကိုတနတ်တစ်ချက်မှန်သွားသည်တကြီးမှအသက်ချမ်းသာရရအကြောင်းပြောပြရသည်ကျွန်တော်မှအတော်တုံ့နှုတ်သွားမိပါသည်ဤတွင်ကိုသိန်းဖေကထိုတကြီးဆောင်သောလင်းစင်မှတစ်ပင်အစင်မသိမ့်၍ကြားလွန်းလောက်မမြင်ပဲခန်းနေနေလောရသောကြောင့်ဖြစ်ကြောင်းပြောပြတွင်မှစိတ်သက်သာရပါတော့သည်လင်းစင်ဆောင်လောက်ရတွင်ရောက်ကြသောအခါကျွန်တော်၏ပထမဦးဆုံးမိန်းကုံးမှလင်းစင်သည်ကြားလွန်းလောက်အောင်မြင်ပါလေ၏လောဟုပင်ဖြစ်သည်တော်ရနှစ်ယောက်လုံးကလွတ်လောက်ပါသည်ဟုပြောရတွင်မှအတန်စိတ်အေးသွားပါသည်။ဒုနှင့်လည်းလွတ်လောက်မလွတ်လောက်ကိုကိုပိုင်ညာနှင့်ချင်းချင်းမိပါသေးသည်။လင်းစင်မှာဝါးများကိုကလဖောင်ဖွဲ့၍ဆောင်းလုထားခြင်းဖြစ်လေရာလူနှစ်ယောက်လောက်သာမြင်နေတဲ့စိတ်မချတခြားရှိ၏။တို့ရရင်ကျွန်ုပ်သည် export နှစ်ယောက်၏အဆုံးဖြတ်ကိုတန်လျာဖြစ်ကြောင်းမဖော်ပြဘဲတပ်ပွင့်မော်တို့ရှိဦးစွာတတ်ပါသည်။အမှန်ဝရေရနေအချိန်မရွေးကြာရောက်လာနိုင်သောဤနေရာမျိုး၌ရှင်ဦးစွာတရားမှလိုကြောင်းပါသည်။၃ရက်လုံးလင်းစင်ပေါ်တို့ရောက်ကြသောအခါကျွန်ုပ်ကတဏ္ဍသမားနှစ်ယောက်ဤအလဲမထိုင်၏။ထူးတော့မထူးပါတိုးတော့အလဲမထိုင်ရ၍စိတ်လုံကြောင်းပါသည်။နေသားတကြားထိုင်မိကြသောအခါကျွန်ုပ်သည်အချိန်တွေကိုလှမ်းမြော်ကြည့်လိုက်သည်။ကျွန်ုပ်တို့၏ရှေးတက်တဲ့၌ပေးတရားပလက်ခန့်၌မြက်ခင်းကလေးရှိရာမြင်းသိောင်ကလေးမှကျွန်ုပ်တို့နှင့်ပေး20กว่าလောက်တွင်ပြင်ဆင်ထားသည်ပြင်ဆင်ပုံကဥဆုံးဖောက်ကလေးကိုပန်းစည်းကြိုးဖြင့်စူးစီးထား၍စကပန်းစကူပန်းကလေးပန်ထားပြီးလျှင်မျက်နှာကိုပေါင်နာများရိုက်ထားလေသည်တို့၏ယူဆမှထိုကဲ့သို့မတော်မတည့်ပြုတ်လောက်ကစရီးလောက်ထားပါက၎င်းအားကိုက်တက်တော်ကြသည်မလာဘဲမနေနိုင်အေကံမူချလာရသည်ဟုယုံကြည်ကြလေသည်ပေတရာခန့်ကျဲသောမြက်ခင်းဟိုဘက်တွင်ခြုံများနှင့်တက်ပင်ကြီးများရှိသည်။နေဝင်ဘိုးမှတနားရီကြကြလှူသေးတော်လဲချို့ကြများသည်နေမဝင်မီလာတက်တော်ကြောင့်ကျွန်ုပ်တို့ကြိုတင်၍လာကြရခြင်းဖြစ်၏။ကျွန်ုပ်သည်ပဝန်းကျင်ခြေနေကိုကြီးလျက်ရှိစဉ်ကိုတိုင်းဖေကကိုင်းဆရာတို့ဆေးလိတ်လေးပါလေးတောက်ချင်တောက်ကြကြပြုနောက်ထပ်တောက်ဖို့အချိန်မရပေဘူးဟုပြောသည်နှင့်အားလုံးဆေးလိတ်တောက်ကြ၏။ကြားလာတက်တော်အချိန်မှာအလွန်ဆုံးနေဝင်ပြီးနှစ်နာရီခန့်အတွင်းဟုဆိုကဤအတွင်းအချင်းမရွေးချင်းချင်းလဲလာနိုင်သည်ဟုဆိုလေသည်နေဝင်လူနေသောအခါနှစ်ဖက်လုံးခန့်ဝေးသောကန်းနီရွာမှနွားများမြင်းများတင်းသောအခါအတန်တစီစီကြရ၏ထို့နောက်ခွေးရောင်တန်များရွာသူရွာသားများ၏စကားပြောတတ်များကိုဘသူရေဘဝရေစသည်ဖြင့်ဟဲ့အော်ခေါငင်တန်များဖုန်ကြီးကြောင်းများမှခေါင်းလောင်းတန်ကျေးဇူးတန်များစသည်တို့ဒီနားထဲသို့လုံ၍ဝင်လာသည်ဤတန်များသည်ကြားနေချတန်များဖြစ်တော်လဲခါတိုင်းမှုက
ကျူးဆိုင်မိသည်မရှိရှံရွေတာထွက်သွားတတ်ပေရာနားမျက်စိများကိုဖွင့်ပြီးစိတ်အာရုံစူးစိုက်လျက်ရှိသောထိုခါ၌မူအတန်တစ်ခုစီတစ်ခုစီပိုင်းပိုင်းခြားခြားကြီးနားထဲသို့ဝင်သွားကြလေ၏အလုတ်ကလည်းအန်ရရှိနိုင်သည့်ကြားဆောင်တော်အလုတ်ဖြစ်သောကြောင့်အာရုံကြောများသည့်အထူးထမ်းမြတ်နေကြပုံရသည်ရှင်းနိုင်ခန်း၌ကလေးတယောက်ငိုလိုက်သောအတန်ကိုပင်ပိပိတတကြလိုက်ရ၏ရွာသူတို့၏အတန်များသည့်တဖြည်းဖြည်းစိတ်တထက်စိတ်သွားလေရာရှင်းနိုင်ခွဲခန့်တွင်တရွာလုံးတိတ်ဆိတ်လျက်ရှိတော်၏သူတို့ကလည်းကျွန်တော်တို့ထံမှတနတ်တန်ကိုနားဆွလျက်ရှိသည်ဟုသိရသည်တော်တန်း၌ရှင်းတန်ညက်တန်စသည်တို့မှနေဝင်စကားတွေကလုံးဝတိတ်ဆိတ်လျက်ရှိလေပြီလင်းမော်တို့ကျွန်တော်တို့တိုက်မိကြသည်မှာ၃နာရီကျော်ခဲ့လေပြီကြာကမပေါ်လာသေးခြင်းစီးတောင့်တော်ဒုက္ခ၉နာရီကျော်လတ်တော်လဲကျွန်တော်မကြုံဘူးသည့်တော်ဤတိတ်ဆိတ်ခြင်းကိုပထမအချိန်ကြုံရ၏ဂူဤတိတ်ဆိတ်ခြင်းကိုကြုံရဘူးပေရာတော်ဤတိတ်ဆိတ်ခြင်းသည်ကျွန်တော်၏စိတ်တွင်ထိုထက်ပင်နည်းနည်းသေး၏ဆိုရသောချင်းရတစ်ခုမှာနေဝင်ပြီးကလေးကချင်းကောင်များသည်တဝေဝေမြည်လျက်ပါနှရွက်စားသည်များကိုဝါယုံကကိုက်ကြလေရာ၎င်းတို့ကလက်ဖျားကလေးဖြင့်ပုတ်ခတ်လိုက်သည်ဆိုလျင်ဝါထည့်ရန်ကိုလက်ဖွားနှင့်ပုတ်လိုက်သည့်အလားဘုံကနေပြောင်းကနေအလန့်တကြားမြည်လာလေတော့သည်ထိုကြောင့်ချင်းကိုက်တော်လည်းမရိုက်ဝွန်လက်ကလေးဖြင့်ဖြင်းခြင်းစွာ600၏။ညာလုံးတော်လည်းမချောက်နိုင်သဖြင့်ပေ၍ခံရ၏။ကျွန်တော်အနီးတကြီးဘက်မှဂွက်ခနဲ့ဂွက်ခနဲ့အမိတော်အတန်ကိုတစ်ချက်တစ်ချက်ကြားရ၍စုံစမ်းကြည့်ရာချမဟုတ်ဇရွေးမြို့ချတော်တိုင်များဖြစ်သည်ဟုသိရ၏။တကြီးသည်ဇရွေးကိုကနွေး၌ဆူထားပြီးမှအလုံးလိုက်မြို့ချတတ်သူတယောက်ဖြစ်လေရာထိုအတန်ကြောင့်ကြားလန့်ပြေမိကိုပဲကျွန်တော်တို့စိုးရိမ်မိ၏။တော်ဤတိတ်ဆိတ်ခြင်းသည်ဤမျှလောက်နည်းနည်းလှသည်။ကားချင်းကမဟုတ်တကယ်ဖြစ်ပါသည်။ဤတော်တွင်ကျွန်တော်၏မျက်စိများသည့်အလကားနေသည်မရှိ။မြင်းသေးကောင်ကလေးကိုဒစိုက်ထဲစိုက်လျက်ရှိကြည့်နေမိသည်။မြင်းသေးကောင်ကလေး၏ဖြူဖွေးဖွေးဖြူသောမျက်နှာသည်လာဆန်းကိုရဲ့လာရောင်တွင်ထင်းထင်းကြီးပေါ်လျက်ရှိကြရာကြည်ရင်ကြည်ရင်နှင့်ပဲကျွန်တော်၏မျက်လုံးများမှထိုနေရာမှရွှေ၍မရပဲဖြစ်လာ၏။ထိုစဉ်ကမူကျွန်ုပ်မှတဆေကြောက်တတ်သူဖြစ်သည်ကြည်ရင်ကြည်ရင်ကြောက်လာသည်နှင်မျက်နှာလွဲဖို့ကြိုးစားတော်လဲချက်ချင်းပင်ထိုနေရာသို့ပြန်ရောက်၏ကျွန်ုပ်ကြောက်လာခြင်းမှချားမကြောက်မဟုတ်အသေးကောင်ကိုပန်းစီချိုးနှင့်ပန်းပန်ပြီးပေါန်တာလိန်ထားသည့်မတော်မတည့်ပြင်ဆင်ထားမှုကြောင့်ကြောက်စရာစိတ်ကူးများပေါ်ပေါက်လာခြင်းဖြစ်လေသည်တဆေကြောက်တတ်ခြင်းဆိုသည်မှတကယ်ချက်သေးသည်မဟုတ်ပဲစိတ်ကူးဖြင့်ကြောက်ကြသည်များသာများလေသည်စဉ်တိုင်းကြော်လက်တော်ချင်းကိုက်ခံရသောဒုက္ခနှင့်မြင်းတဆေကြောက်သောဒုက္ခတို့အပေါ်တွင်ဝေဒနာတစ်ခုထပ်ဆင်းလာပြန်လေသည်၎င်းမှာစီးသွားခြင်းသောအခံရခတ်မှုပင်ဖြစ်သည်ကျွန်တော်၏ဒုက္ခကြောင့်ကိုတီးတိုးပြောရရင်ကိုသိန်းဖေကဟာမလုံးနဲ့ပြောအောင်ထားပြဟုပြန်ပြော၏ကျွန်တော်မှာအလွန်တရာခံရခတ်သောခြေတို့ရောက်ခါမှဖွင့်ပြောခြင်းဖြစ်သောကြောင့်အောင်ထားရမဖြစ်နိုင်တော့ပဲရှိသည့်တွင်ကိုသိန်းဖေကမတတ်နိုင်ုံများပေါက်တာချလိုက်တော်ဟုခွင့်ပြုသည်နှင့်ပြေးပြေးမီသောတန်သည်တတော်လုံးပက်တင်တန်ထွက်သွားသည်ဟုထင်လိုက်၏ဒီတော့မေ့ကြံရတဲ့ကွာကြတယ်ဗျာဟုသကြီးကတီတိုးညီသွားလေသည်တောကဝင်လာခြင်းဆက်တနာရီကြော်လေပြီကြားကမပေါ်လာသေးခြင်းကျွန်တော်မှမူနေသားထိုင်သာရှိသွားရဲ့ကြားလာမည့်အရေးကိုဂရုစိုက်နိုင်ပြန်လေသည်သို့တော်မြင်းတဆေကြောက်ခြင်းမူကထပ်၍ပေါ်လာပြန်၏စီတောက်စင်ကမူတဆေလက်မကြောက်ကြားလက်မလန့်ခံရခက်တော့ဝေဒနာကသာတတိယလျက်ရှိ၏ဆက်တနာရီခွဲလက်တော့ခဝဲဝဲမှတောဝတ်တကောင်လမ်းပြေးသည့်လက္ခဏာနဲ့ဝီအီအီဟုမြင်ကချုံတော်နဲ့တို့တိုးပြေးတဲ့ကြားရသဖြင့်ကိုတိုင်းဖေကလက်ပြကဝန်းနေပေးလိုက်၏။ကြားနှင်းတွေးရင်လမ်းပြေးတော့တောဝတ်တန်ဖြစ်သည်ဟုကျွန်တော်နားလည်ရသည်။ထိုချင်း၌လာဆန်းကိုရလာသည်အတော်ဆောင်သွားပြီဖြစ်၍မြင်းသိကောင်ပေါ်သို့ကျွန်တော်တို့၏တမင်ရင်ကြားသဖြင့်မှောင်လျက်ရှိလေပြီ။တို့ရတွင်ပေါန်တာလိန်ထားသောမြင်းမျက်နှာကလေးမူကမြောင်ထဲ၌ဖွေးဖွေးကလေးမြင်ရ၏။သူတို့နှစ်ယောက်သည်ဤနေရာထိုနေရာတို့ကိုညှောကြည့်ကြတော့လေကျွန်ုပ်မူကကြားလာလျင်ဤနေရာတို့လာရမည်ဆိုကမြေကိုသာကြည့်နေ၏ဝက်လက်ပြင်းသောနေ့ပြီးနောက်၂မိနစ်ခန့်တွင်တားငှက်မဆူနိုင်ငှက်တကောင်လန့်၍အုံမြေပြန်ပြေးခြင်းကိုကြားလိုက်ရ၏ထို့နောက်နောက်၃မိနစ်ခန့်တွင်ငှက်နှင့်တောဝက်တို့လန့်တော်နေရာစီမှတရှူရှူနှာမုတ်တန်ကြားရ၍တဖြည်းဖြည်းအတန်နှီးသွားပြီးလျင်မြင်းသိကောင်နှီးသွင်းအကောင်တကောင်ရစ်သွားခြင်းကိုကျွန်ုပ်မြင်လိုက်ရ၏လက္ခဏာမှာထိုအကောင်သည်ကြက်သက်ဟုနောက်မှသိရသည်မိမိကိုက်တကြခဲ့သောမြင်းသိကောင်ရှိသည့်နေရာသို့ရှည်ဦးစွာသွား၍မြင်းသိကောင်ကိုမတွေ့ရသောကြောင့်တရွတ်တိုက်ဆွဲသွားသောလမ်းကြောင်းတိုင်းမြေကြီးကိုတရွတ်ရွတ်မြည်အောင်အနက်ခံလိုက်လာခြင်းဖြစ်ပေလည်းပြီနောက်ဆုံး၌မြင်းသိကောင်ကိုတွေ့ရတော့လဲနေရာပြောင်းနေသည့်အတက်မသိငါပဲချက်ချင်းထိုင်၍မစားပဲလက်ခဏတပံပြန်၍ထွက်သွားလေသည်ထို့ကြောင့်စားတော့မြည်အထင်းနဲ့တနက်ပြန်လျက်ရှိကြသောကိုသိန်းဖင်းနှင့်တကြီးတို့သည်တနက်များကိုရုတ်သိမ်းထားကြရ၏သူတို့၏ကြံမှာမပြတ်မူ၍ကြကြနနထိုင်စားသောအခါမှပြစ်ကြရန်ဖြစ်လေသည်ပြစ်တော့ပြစ်ရသည်က
将对地面对高马跨边那面为一百万千米，贸易态度变温暖了呀！某说鸟都来，上进的家一，但爱家多。将到都以人生奥特代码悄悄米多，但那恰家里呀，得几个奥都人用图片里的，将对地将到都奥都要你一月，得干家都苦苦难免很多一，多到爸妈们家没。得叔叔奶奶等你也都随便上衣，那可能嘛？见到一见人那样的，那么在俺月脱挂金票被里面，土城个马沙月，这对地等你也来奶家家们也白，好古来提古来沙的片面，对个你奶亲个来夸多来，沙的那跟他们人们路拉看得到的。一年片那一外看家来东宫等陪个过年阿毛手都把他片吃不来伊，见到个他们嘞，老妈的也的，这边嘛，这对地面对个公文沙到面。没听，没在俺家心里里边。头家拿的钱，连俺文凭也一撮短片，加上蝴蝶文凭一。这对对，今年呢，我们在俺头家连俺都看那看那回来呀，拿的钱回来没说鸟多的，等那他妈等那面过请大家一，连生俺妈。阿刚我们讲，你都妈面来的蛮好吃，真的妈都一见我人民月人口联系里的，叫多家蛮好。多了多了好多细数张片儿，但看那娃领人的，多了你要一个很比较木匠，等个人片多点呢，特别那大那好多，但那吃的特别那更多米多儿，见到的了多了，等那钱拿到你也是都忘记了呀，人讲的讲的。那些阿妈偏个那空出大爷，亏那 HAG 米哦个，多的都文笔多的伊。别人家前边来的来表哥些，来个鸟哥别来的，可别个教官师傅别来的，突突间别家样人物刚刚提报名号表，后天表我已经让我别他们家务啦。江西也对南江文表，我等下有来可别个几辆妈咪游客来表，教官来提老家家人上我们天没有表，后天后天都问来来我阿等老家了呗，但我的看妈咪中午。从现在，老温暖比偏远的多了，貌美联系啊！见到多的越南面，那就的个少爷，抢那一张面，眼联系多。这那个哎呀吧呀，休息家里，面么家面原本嘛五娃和五个七百多三面家呀月，但几个变屋里呀，越南个另外要多的，那那他们面帅个买一面偏要哪家伊？那个侬那对面先留几来巴拉伊，那个侬讲。问开呀嘛啦，问开家吧。到了泸州的林森昂都要家都看，见到都的林伯妈身家比例的，伯妈那边家个，提到提的天那边么家务边。阿刚阿母问我，白问妈嘞，谁阿都下个男阿男的呢？家么表呢？见到都人男的，家么好边林呗？伊的单来绝对个林户口家的，头脑见到都的林森昂嘛绝对脱到你阿个。你查查几家呀？人对那个今年亲过对呀？天天听见么空来难民家生到对片多家，明明几么家难户数个，苗岭今年都难带人来的明明片来月土几家的伊。对呀，人对上面嘛，等你呀，你等你呀，开姐姐对呀多家，对老多太阳么好难受个，别他家伊。江路要多看，每个人嘛手头的钱都多啊。大家不买别的，每个人买那来黑，买那家拉也拉，买钱拉的来后买的片。他讲你妈包辣椒表演的，每个表演的个真能明来伊，真能讲不落来每户每套看，妈手个欧巴代表表演的。另外，你那的片呢，每个人家对面说到讲，真能都写都没那声音，不然有钱，面大无钱，第一天表演啥里边搞笑。有拍的人是老些西江，他讲你给我看嘛，每个人爱情那的，你大美女都爱家将表演的伊。